Minglawa Prayda Jishin, Bhutanwe Jangan Miane, Pani Sabirima, Shagasu Nadri Jangu, Adesi Popya Tadalu, Laganune Batate, Pongwetu Tadagarile, Miaswa Shijang, Nayang Hase Nibeto, Sadaka, Sadiruma, Pashu Matake Buari, Tabi, Jinaru Mimaya Swimale, Tisha Kire, Tibin Sau, Yogasu Nadri Shijangule, Lila Tushiawari, Eri Mimaya Swini Regama, Shagasu Nadri Jangu, Lelem Midalau, တင်ဆက်ပေးလိုက်ရှာပါရစေ။နံပါတ်၁ကုန်သည်ညီနောင်တို့ရဲ့ဆွေမျိုးရှုကဆူနှံရှာမညာတိုင်းဩကလဘာစနေပုတ်ပုတ်ကရဝတီမျိုးကတပုတ်သားနဲ့ပလိကကုန်သည်ညီနောင်တို့ကအိန္ဒိယနိုင်ငံမစ္စမာဒေတာကိုကုန်သည်ရဲ့အလုံးကလက်ငါးရာနဲ့ရောက်ရှိလို့လာခဲ့ကြပါရီ။အဲ့ဒီအခါအဲ့ဒီကုန်သည်ညီနောင်တို့နဲ့ရှေးရခင်အတိတ်ဘဝမှာများစွာကဆွေမျိုးတော်ဆက်ခဲ့မှုရဲ့ရုပ်ကဆူနှံကဖျားရှင်စန
ဩတပုတ်သားနှင့်ပလိကာတို့တိန်တို့သည်လောကီအကျိုးစီဝါရှာဖွေနေခြင်းထက်လောကုတ္တရာအကျိုးဖြစ်ထွန်းစေဖို့ရာလောက၌တပ်ပိညုဘုရားရှင်ပွင့်ထွန်းပေါ်ပေါက်နေပြီဖြစ်သည်ဖြင့်တွားရောက်ပူးမြော်ကြတော်လို့ဆိုပြီးဘုရားရှင်ရှိရာရက်ကိုညွှန်ပြတော်မူပါသည်။ကုံတဲ့ညီနောင်လေးဘုရားရှင်ကိုတွားရောက်ပူးမြော်ကြပြီးတော့ကြွက်ကျင်မှုနဲ့ပြားမှုထုတ်ထုတ်နဲ့ကက်လူပူဇော်ပါသည်။အဲဒီကဗုဒ္ဓကကုံတဲ့ညီနောင်ကိုမိမိတို့အရက်ဒေသမှာထားရှိပူဇော်ဖို့အတွက်စံတော်ရှစ်စုကိုပေးသနာတော်မူခဲ့ပါသည်။ညီနောင်တို့ကစံတော်ရှစ်စုကိုသင်မောနဲ့ပင်ပြီးဩက္ကလပါတိုင်းကိုပြန်လာခဲ့ကြပါသည်။ဩက္ကလပါမင်းကြီးကိုအကြည်မှုလုံးစေပြီးတိန်ခိုးတရကုံတော်မှာစံတော်ရီကိုထာပနာပြီးတော့ဇေဒီတီတာကိုကိုွယ်ခဲ့ရာဒီကနေ့ဖူးမြော်ရတဲ့ရွှေတဂုံစေတော်မြတ်ကြီးဖြစ်လာခဲ့ပါသည်။ကျွန်တော်တို့ယခုလိုရွှေတဂုံစေတော်ကြီးကိုဖူးမြော်ခွင့်ရရှိဖို့အတွက်ကူညီခဲ့သူကတော့တပုတ်သားနဲ့ပလိကကုံတဲ့ညီနောင်တို့ရဲ့ဆွေမျိုးလင်းလုံးပင်ဆောင်ရေကဆိုးနမင်းကြီးပဲဖြစ်ပါတယ်။နံပါတ်2မဲစလီပင်ဆောင်ရေကဆိုးနံတစောင်းမုံးလာပြည်နေမှာစေးမင်းအပေါင်းကိုစောင့်နေနတ်သီးသီးတို့ကမဲစလီပင်ဆောင်နံကိုတညီတညွတ်နဲ့လာရောက်ခါစားကြပါတယ်။အကြောင်းကတောင်ဝင်းကျေးပွန်စွာထမ်းဆောင်ခဲ့တဲ့ရေကဆိုးနံကိုတကြမင်းကစေးမင်းဆောင်နံတို့ရဲ့ဘရင်အဖြစ်ကြီးမြောက်ခဲ့ပါတယ်။အဲ့ဒီရေကဆိုးကမဲစလီပင်ကိုစောင့်တဲ့နတ်ဖြစ်တယ်လို့ဆိုပါတယ်။အီဒီကိုအစွဲပြုပြီးမဲစလီပင်သည်စေပေါင်းခါရီအပင်ဖြစ်သည်ဆိုပြီးမြမလူမျိုးတို့ကရှေးစဉ်ဆက်ယုံကြည်ကြကြပါသည်။ဒါအပြင်အဋ္ဌိကနက္ခတ်ကိုစောင့်တဲ့မင်းနဲ့ကြီးကတစောင်းမုံးလာပြည်နေမှာလူပြည်ကိုဆင်းသက်လာပါသည်။အဲ့ဒီနမင်းကြီးကလူပြည်မှာရှေးစဉ်သူ့ရဲ့မိတ်ဆွေဖြစ်တဲ့မဲစလီမင်းဆောင်နမင်းထက်မှာတဲခွန်လေးရှိပါသည်။အဲ့ဒီအခါလူပြည်မှာရှိတဲ့နတ်ပေါင်းတို့နဲ့တကွအာဃာသဆိုးနတ်တွေကမင်းနဲ့မင်းတဲခွေရမဲစလီမင်းဆောင်နမင်းထက်မှာလာရောက်စုဝေးနှုတ်ဆက်ကြပါသည်။အဲ့လိုမင်းနဲ့မင်းကြီးနဲ့တကောကြီးနဲ့တို့ခေလုံးနဲ့တစ်ပင်ဖြစ်သောကြောင့်မဲစလီပင်ရဲ့အကိုင်းအခက်အညွန့်အဖူတို့ကထုခဲ့သောတကောသိတိနဲ့ပြည့်စုံလာတယ်ဆိုပြီးတော့ယူဆကြပါရယ်အဲဒါကြောင့်နှစ်စဉ်တစောင်းမုံလာပြည့်နှစ်ကိုရှောင်းရင်တော့စေဘဝင်မဲစလီဘူးကိုတုံစားတဲ့ဓလိကိုဖြစ်စေခဲ့တဲ့မဲစလီပင်ဆောင်ရေကဆိုးနှက်ကလည်းမြမတို့ရဲ့ရိုးရဓလိမှာထင်ရှားတဲ့နှစ်တပါအဖြစ်ပါဝင်လျက်ရှိပါရယ်နံပါတ်3အနောယထာနဲ့ထိမ့်မင်ဆောင်နံအနာထာမိမြက်ကဗုဒ္ဓဘာသာဝင်အဖြစ်ခံယူပြီးနောက်သာသနာကိုအလွန်သက်ဝင်ရှုံကြည်ကမိမိတိုင်းပြည်အတွင်းရှိနတ်ကိုယ်ခွေမှုရစ်ပူဆောင်မှုနဲ့အရေးကြီးအယူဝါဒတို့ကိုအပြင်းအထန်နှိမ်နင်းတော်မူလေပါတယ်။နတ်တွေကိုလည်းချိန်ဆက်ကြနဲ့ရိုက်နဲ့ခေါ်ဆောင်ပြီးတော့နတ်လောင်ကြောင်းအတွင်းမှာချုံနှောင်လို့ထားပါတယ်။အဲလိုအနာထာမိရဲ့နှိမ့်ကုမှုကိုခံခဲ့ရတဲ့နတ်တွေထဲမှာထိမ့်မင်းဆောင်နဲ့လည်းပါဝင်ဖြစ်တော့၎င်းကအနာထာမင်းကိုလက်တော့ပြန်မှုအတွက်အခွင့်ကားကောင်းကိုစောင့်လျက်ရှိပါတယ်။တနေ့တော့ကနော်တာမီကမိမိဆဲဖို့ပြည့်ပြည့်လျက်ရှိတဲ့လဲတွင်းကိုခိုင်အတွင်းမှာရှိတဲ့ဆဲမြောင်ကန်ချောင်းတွေကိုလက်ပတ်ကြည့်ရှုပြီးနောက်အပြန်မာတော့ဖားဟော်တန်ကိုကြားရပါတယ်။မြေကြီးကိုတူးပေါ်လို့ကြီးကိုင်းရာဖားမတကောင်ကဖားဖိုးရဲ့တင်းနေရဲ့လောင်ကိုထန်းလုံငုံနေတဲ့မြင်ကွင်းကိုတွေ့ရပါတယ်။အဲ့ဒီအခါပုံနာပညာရှိတို့ကအတိတ်နမိတ်မကောင်းလို့ဆိုကနန်းတော်ကိုအမြန်ပြန်မှုအတွက်တိုက်တွန်းကြပါတယ်။နန်းတော်ကိုအပြန်လက်ခုလက်တနည်းအားအရောက်မှာအနောတာမင်းကန်နေချိန်ကိုစောင့်နေတဲ့ထိမင်းဆောင်နှက်ကကျွဲရောက်ဆောင်လို့အာကုန်ခက်လျာအနောတာမင်းလည်းကျွဲကြိုပြားမှာကန်တော်ကုံရရှာလိပါရီ။ဤသို့ပြင်အနောတာမင်းနဲ့ထိမင်းဆောင်နှက်တို့ရဲ့ဇလံကမြမရဆွေတမိုင်းမှာထင်ရှားခဲ့ပါတော့တယ်။နမလီကွန်းဆော့မင်းနဲ့ဇောင်းချမ်းပင်ဆောင်နှက်ကွန်းဆော့ကြောင်ဖြူမင်းကပကံမင်းဆက်35ဆန်မြောက်တန်နှက်မင်းရဲ့တာတော်တပါဖြစ်ပါရီ။တောင်သူချင်းမြလက်ထက်ငရဲစင်အခါတော်ကမိခင်ဖြစ်သူနဲ့အတူနေထိုင်ကြည်ပြင်ကြရသည်။အရွယ်ရောက်တော့ကွန်းစော်အခေါ်ကောက်ခံရတဲ့အလုံးနဲ့မင်းမူရန်ဖြစ်လာသည်။မိခင်က
ตากวนสอดว่าสมิงซาดูกูนิสิงซีซินเป็นลิชิวารีกวนสอดมีนางเงาตัวเองมีเงินทบไปไล่เจ็ดทมิโตกูสาวเจ้ามีจีตัวเองเอามาพิบิโรสาวเจ้ามีสาวเนกูสาวสาวยาเจมีมาตาเบนิสิงซาลิชิวารีตันนี้มาโรสาวเจ้ามีสาวเนกูแหวนยาลูกก็เจมีอาบิโตอดีตมีนาดีอะไรมาตานาปุระบังเงินบิโรนายไม่พิบาลิเมตระเนกงสาวจีบีงามาตีลากูข้าวิบสุเกตุมีเอาใจอยู่ ที่สาสกากุดาสุบะอนุตติเสวากุตันนี้นัดทางสาวสิบยอดมาสวีโรมีจารีบารีกุศลมีนาเลสาวเจ้ามีสาวเนี่ยเปียดลูกเจเจสาวเยเคียตะเกเรตัวยานเนสชักคุณีมากวนสาวมีพิโกยาวสิโรมุเกวารีอีดีกาสาวเจ้ามีสาวเนี่ยกวนสาวมีนุยตูกาเสดนาตูกามิดาสุริจูกุแค่สาเกียรีสาวเจ้ามีพิลีโรวารีนั่นเมื่อไงอีวามิงเกาเน่ก็เกวีสาวเน่ อีว่าเห็นอะไรสบายดีก็จะสอดทุบพี่เจไม่ยังจะสอดก็คนยาคนนั้นสิ่งคนนี้มาตลอดใจเว้ยมาจะส่งต่อเกี่ยวอะไรอะไรก็กูเป็นสาวยกสูงนะก็ทำไมเราพี่เจไปยังไม่กังวลกูจะมีอะไรตลอดจะส่งต่อไปพี่เจ้าเกี่ยวกับเกี่ยวอะไรสมิรติสิยาวอะไรโอเควะกูจะสับไปกี่อะไรก็รู้สิ่งพิมพ์ยังเห็นแล้วมีตลอดชาวเวลินลาทารีมีมายาส่วนทำไมมีอะไรก็ยกสูงเนี่ยมีอะไรจะไม่พี่บาริเช่